kawa so bi lo ba dei di kai na ba e ya ma jai u ba ho ati khan yi cha cha le recording ni win na ti ya ha long professional ni kho bi cha cha ta ngai chin ni ne au su phwa camera thong bi lo cha cha online kan me ba lo kan kaung kan kwa a ba bi u le a ta ba be ba bi le a ka ba ja lo tin la ho a lo mi so chan a bi le kawa so bi lo ba dei di kai na ba e ya ma jai u ba da lo nga ti lo pyo na no nga ma jai lo nga ma jai lo ho ati khan yi cha cha le recording ni win na ti ya ha long professional ni kho bi cha cha pi pro pro ni kho bi yai camera ne a jaw ne ba mai ba mu ma mai bu lo pyo na mu so le mu yun lo ne ne ho a pyo tin ne na ho laser tin na e lo ko pyo la chano 90 le taip mai chi chi ma lo ma lo cha ba lo de kon le lo ni cha la ho si ya si da mai taip မပြောတော့မပြောပါဘူးလေသူတို့ကဒါပေမဲ့ဟိုလုံးမယ်ဆိုရင်ငါတို့ခွင့်တောင်းတော့ပိုကောင်းတာပေါ့ကွာအဲ့လိုအဲ့လိုပဲကျွန်တော်ဟိုဟာကျွန်တော်ဟိုဟာတခုတော့ပြောချင်ပါတယ်သူတို့ပြန်ဆိုကြတာလေဆိုပေမဲ့ကျွန်တော်ဆိုရပြောတာနော်အဲ့လိုယူဒန်းဒီတိုင်းဟိုမှာကျွန်တော်ယူဒန်းဆိုတာတငယ်ချင်းနေနဲ့အုပ်စုဖွဲ့ကျွန်တော်ထောင်ပြီးတော့ခြားကြအွန်လိုင်းကန်မင်းဘယ်လောက်ကန်ကောင်းအောင်ကန်ကွာအဲ့ဒါဘာဖြစ်ဘူးလေအဲ့ဒါကဘာပဲဘာဖြစ်လဲအဲ့ကဘာကြတော့တင်မလားဟိုအဲ့လိုမျိုးဆိုကျွန်တော်အားပေးတယ်အော်ဗျကျွန်တော်လည်းသူများချင်းစူရတာပဲလေဒါပေမဲ့ကျွန်တော်တို့တော့တော့အဆောင်ရှိအော်ဆိုခွင့်ရတာပေါ့အေးသူတို့ကအဲ့လိုအော်ဆိုခွင့်မရတော့အဲ့လိုလိုင်းပေါ်ဆိုတာနေမှာပေါ့သူတို့ခင်ဗျာလည်းအဲ့လိုစိုးပြန်နေရလဲသိမရှိကြဘူးနော်အဲ့လိုလည်းဖြစ်မှာပေါ့အဲ့လိုသူတို့လည်းဟိုဟာဖြစ်ပါတယ်လို့ဟိုစူတာကိုအားပေးရမှာပဲကောင်းတယ်ဘယ်လိုသိချင်းတွေရောဟိုပြန်စိုးချင်တယ်ဆိုရင်ရောခွင့်ပြုတယ်ဟုတ်ကျွန်တော်အမှန်တိုင်းပြောရင်ကျွန်တော်တိတ်ခွင့်ပြုတယ်ဟုတ်ဒါကြောင့်အဲ့လိုကြီးပြောရတာကျွန်တော်အမှန်တိုင်းပြောရတယ်ကျွန်တော်ရင်ထဲရှိရတယ်တိတ်ခွင့်မပြုဘူးရင်ထားလိုက်သူ့ကိုသူအဲ့တယ်အရင်တော့အတန်နဲ့ပဲထားလိုက်အဲကောင်းပါကျွန်တော်တော့ပြန်ဆိုဖို့မနေစဉ်းစားနေရမဆိုချင်လို့လေအဲ့တော့လောက်တောင်းကောင်းရင်ကောင်းချင်မှကောင်းမှာခုဆိုတည်ဦးလေဘယ်လိုတန်တော့တော့မရှိသေးဘူးအဲ့ဒီတော့မှမဟုတ်တိုင်းရဖို့မလွယ်ဘူးမလွယ်ဘူးမလွယ်ဘူးထားလိုက်ပါအဲ့တိုင်းကောင်းပါချင်းလေးဟုတ်အဲ့တော့ဥမာတခုစဉ်းစားပြီးတော့အဲ့လိုမျိုးပေါ့ဘုန်းတော်တချင်းတွေကအကောင်းတဲ့ချင်းလေးတွေဟိုပြိတဲ့တိုက်တဲ့ချင်းတွေဒါလေးတွေကိုပုံစံအစ်တင်ပြန်လုပ်ရင်လည်းတချို့ကတော့ဒီဘက်ခေတ်ပြိတဲ့လည်းပုံပြီးပြည့်စက်အောင်လုပ်စေချင်တဲ့အဆန္ဒလေးရှိတာဘုန်းတော်ကြတော့လည်းမလုပ်ချင်ဘူးအဲ့ကာဘာကာဘာဟိုကာဘာလုံးမပါဘူးကိုချင်းကိုကာဘာလုံးတော့ဖြစ်ရမှာပေါ့အဲ့လိုတော့မဟုတ်ဘူး version အစ်တင်တော့အဲ့ပြန်လုပ်ဖို့ရှိတယ်လေအဲ့လိုနှစ်ပုံသုံးပုံလောက်တော့အဲ့လိုနာမည်ကြီးခုနလိုချစ်သူပုံမျိုးတော့အဲ့ဒါအဲ့ပို့တော့လုပ်သေးဘူးကွာငါလုံးမသိဘူးဘယ်တော့လုပ်ဖြစ်မလဲမသိဘူးခုတော့မလုပ်ချင်ဘူးသူအဲ့တန်းထားလိုက်ကောင်းတယ်အဲ့ဒီချင်းထားနောက်မှကင်ရင်နဲ့ချင်ချင်မှခိုင်းတက်လိုက်မယ်အဲ့ကောင်းတယ်ကျွန်တော်တို့ခေတ်ကဟိုကျွန်တော်တို့မဆလုပ်တော့ကအဲ့ producer တွေရှိကြတာဘူးအဲ့တော့ကောင်းတယ်လေ producer ဆိုတော့ကျွန်တော်တို့ကဒီဘက် music ပဲ site ထုတ်ယူမယ်ရေးတာနဲ့ဆိုတာတီးတာတွေပဲကျွန်တော်လုပ်ယူမယ်ဆိုဟိုကကောင်းတာဘူးအခုဒီဘက်ကျတော့အဲ့လိုမရှိတော့ဘူးမရှိတာလည်းပါတယ်မရှိကျွန်တော်လည်းမလုပ်ဖြစ်မလုပ်ဖြစ်အဲ့တိုင်းနေနေပေါ့နောက်ဒီတခြားပုံစံမျိုးစုံတွေပဲအဲ့လိုနဲ့ကြာသွားတာပေါ့နော်ပြည်သက်ကိုတိတ်ဟိုငနေဝေးသွားတယ်ဖြစ်သွားပေါ့နော်ဝေးသွားဖြစ်တော့အဲ့လိုဖြစ်သွားတာပါချားရမှာအဲ့လိုမျိုးပါချားကားလာရထွေထူးတော့မရှိပါဘူးအတန်းပဲရေးတာတွေတော့တချင်းတော့အမြဲရေးတယ်ရေးတဲ့အမြဲတမ်းလိုရေးဖြစ်တယ်အဲ့မထုတ်ဖြစ်တာတွေကအဲ့လိုမျိုးအကြောင်းမျိုးတွေအဓိက producer မရှိတော့လည်းပါတယ်ကျွန်တော်တို့စထွက်တဲ့အခွေကတော့ producer နဲ့ပဲဆိုဟုတ်အစ်စီလေအဲ့တော့ဆိုအဲ့ကြတော့ကိုဆိုရင်ကိုတခြားဆိုလို့ကောင်းတယ်ဟုတ်ကဲ့အဲ့တော့ခုဒီချိန်ထိဆိုရင်ဒါကိုရင်တော့ရဲ့ဂီတာတက်တန်းဘလော့လောက်ရှိပါတယ်တကယ်တော့ဂီတာတက်တန်းတော့ပြောမှာတော့မကောင်းပါဘူးတကယ်ဆိုဒါပေမဲ့တက်တန်းတော့70နှစ်တော့ဖြစ်သွားတယ်ကြော်အောင်ကြော်နေပြီတကယ်တော့ကျွန်တော်အဲ့တက်တန်းလို့မပြောချင်တာပါလေအဲ့ကျွန်တော်ဘာမှဒီတက်တန်းမှာတချင်အများကြီးထွက်နိုင်တယ်လို့မဟုတ်ဘူးလေဟိုသူထိုက်တဲ့နည်းနည်းပါးပါးပဲထွက်နိုင်တာဆိုတော့အဲ့ဒါဒီကဒီလောကတွေကိုအဲ့မဝင်တဲ့ချိန်ပေါ့နော်ဒီလောကစပြီးတော့အဲ့ဒါဆိုဟိုဘလောက်ပြောအောင်သူတို့တရားဝင်ဒီမှာထွက်တာ2010 City လောက်ကတရားဝင်ပထမတော့ချစ်သူရဲ့ပုံပြင်တရားဝင်ထွက်တဲ့အချိန်ကိုပြောတာအော်ဝေရထွက်တာအဲ့ဒီအချိန်နော်မထွက်သေးတဲ့အချိန်ကအရှင်းအဲ့ဒီအချိန်ကမထွက်ခင်နေရပေါ့သူလိုင်းပေါ်မှာတက်နေအဲ့အဲ့မအဲ့လောက်ကစပြီးဝင်နေပဲပြောအောင်ပေါ့တရားဝင်ထွက်တဲ့အချိန်ကိုပဲပြောအောင်အဲ့ဟိုအဲ့တကယ်ဆိုတီးနေတာဟောပဲရေလောက်ကစပြီးဆိုတီးနေတယ်ကြာပြီတော့အဲ့ဒီအချိန်ကျွန်တော်ရေးရဆိုကြာလာပြီကျောင်းတက်တုံနေရတယ်78ဆက်ပို့တော့အဲအဲပေါ့ကျွန်တော်ပသိတက်ကူတက်တဲ့အချိန်ပေါ့အဲ့လောက်တည်းရေးနေအဲ့ဒီချိန်ကြာလာပြီဟုတ်ဆိုင်မှာလည်းပြန်ဆုံးပြီးတော့ပရိသတ်တွေရ
ရဲ့ feedback တွေရောဘယ်လိုရှိလဲနားကြားတဲ့လူကြီးကြားရဘူး။အော်ဆိုင်မှာတော့သူအဆင်ပြေကြတယ်။နောက်ထောင်လူတွေအဆင်ပြေတယ်။ကျွန်တော်ကလည်းအဲ့ကျွန်တော်လည်းပြောနေတာပဲ။ဘာလို့ဆိုတော့ကျွန်တော်တို့ဟိုကအဆောင်ရှိမှာဆိုသလိုပဲလေ။ Ambulance လေးတွေနည်းနည်းလေးတွေ6666ကလေးရေတန်လေးတွေကလေ။ဟိုမှာလူတွေကိုဆိုပြရလေ။တူတူပဲပေါ့။အဲ့တော့ကျွန်တော်တို့ပြောတယ်ဆိုလို့ကောင်း။အခုကဆိုင်နေမှာဆိုရင်ရောဟိုကိုချင်းတွေပဲဆိုတာနဲ့တခြားကဘာပြန်ဆိုပြရတာလို့ရှိသေးတယ်။ဟိုကျွန်တော်ကြိုက်တဲ့ချင်းတွေဆိုမိတာရှိဆိုတယ်။ဆိုတယ်။အဲ့ဒါမဲ့သူတို့ရိုက်တဲ့ဟိုနေဖြစ်နေပြောတယ်။သူမိုက်တင်လေဟိုမူရင်းနံပါတ်ထည့်ပေး။ဟို6တင်သူများစကား6တင်ပြောပါလေမူရင်းဆိုတော့ပဲထည့်ပြီးငါနဲ့မထည့်နဲ့ဘာဖြစ်ဘူးတကယ်လို့ဟိုတင်ရင်လည်းပြောတာလေဘာလို့အာနာဘူကောင်းတယ်လေဆိုတယ်ငါလည်းဆိုတာပေါ့ငါကြိုက်ရဲ့အန်တီချင်းတွေဆိုတာပေါ့အဲ့တော့ကိုယ်တော်ပြောဖို့မရဘူးကျွန်တော်ဒီတချင်းတွေပေါ့နော်တချင်းတွေပေါ်မှာဒီအနုပညာပေါ်မှာကိုယ်စိတ်ကဟိုဘယ်လိုမျိုးထားတာရှိလဲဘယ်လိုမျိုးထားတာစိတ်ကဟိုအနုပညာကိုကျွန်တော်ထားရစိတ်အတူတူချာအဲ့လိုမျိုးတော့တိတ်တော့မစင်စားဘူးတခါမှလည်းကိုယ်ငါဘယ်လိုအဲ့လိုစိတ်ထားလဲလို့မစင်စားဘူးဒါပေမဲ့ကြိုကြိုက်တာပေါ့ကိုကြိုက်တဲ့ဟာတော့ဖြစ်တယ်နုပညာဒါပဲပြီးကျွန်တော်ကောင်းကောင်းပဲပြောချင်တယ်ဗျဟောကျွန်တော်နားလဲရတခုရှိရယ်ဗာလဲအစ်စ်နဲ့တူလို့ရှိကျွန်တော်ကြိုက်ရပြောဟောအာလုံးတူရရဲ့လက်နဲ့လုပ်တဲ့တူရရဲ့ပဲခောင်းတယ်အဲ့ဒါကြတော့နားတော့ပုံမိုက်ဆက်နေတိရတယ်သူမကြိုက်ကျွန်တော်ကြိုက်ပြောကိုယ်တိုင်လည်းပဲဒီလက်နဲ့ပြီးတဲ့ဒုတိယပစ္စည်းလည်းတော့ပြီးတော့ရှင်းဟုတ်တယ်ဟိုအကုန်လုံးမတိတတ်ပါဘူးဟိုနားဒီတန်းနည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 ်းတည်းပြီးအဓိကတော့ကျွန်တော်ကကျွန်တော်ကတန်းနဲ့ရေးတာအဓိကချတာပေါ့ဗျအခုလောဆယ်တော့ကျွန်တော်တချင်းအဟောင်းနဲ့ပေါ့ပြန်ပြီးတော့နှစ်ပုတ်လောက်ပြန်ပြီးတော့ဟိုတင်ဖို့လုပ်နေပါတယ်ဆိုတော့အော်ဒီယိုတော့90လောက်အဲအဲ့လိုပေါ့90ရာခိုင်နှုန်းတော့ပြီးနေပါတယ်ဆိုတော့အဲ့ဒါလေးဒီ YouTube မှာတင်ဖို့လောစရာလာရှိရအဟုတ်တယ်ဗာရှစ်တခုပေါ့ဟုတ်တယ်အဲ့ဟွာတချင်းအဟောင်းကသူကအရင်တော့စဉ်းစားမရတဲ့တချင်းအဲ့အဲ့ဒီပုံကိုအရင်တင်ပါကျွန်တော်တို့ဆက်ဆိုတော့စဉ်းစားမပေးတဲ့ပုံတခုရှိရအဲ့ဟာသူတို့ကအဲ့ဒီခေတ်ကဟွာလူတက်တာအဲ့တက်တဲ့စလုံးပဲပါလို့ဆိုပြီးတော့အဲ့တချင်းလေးအဲ့တချင်းကအတွင်းနဲ့ယူဆိုခြင်းအဲ့လားလေးကိုကျွန်တော်မူရင်းပထမကျောင်းတော့ရေးတဲ့အတိုင်းပဲပေါ့တကယ်ရေးထားတဲ့အတိုင်းလေးပြန်ဆိုအဲ့ဒါလေးပြန်ဆိုပြအောင်ပေါ့နောက်တော့နည်းနည်း Apple Sense လေးပါဆိုတော့အခုကာလာနောက်တော့နောက်တော့ဘုတ်ကလည်းအဟောင်းပဲအဲ့ဘုတ်လည်းစဉ်းစားမရတဲ့ဘုတ်ပဲအဲ့ကျွန်တော်မရလေးအဲ့စဉ်းစားမရတဲ့ကျွန်တော်ခက်ကအဲ့ဒီမရတဲ့ဟာလေးကိုဒီဘက်မှာဒီစာသားတိုင်းအဲ့တိုင်းပေါ့အဲ့မူရင်းစာသားတိုင်းပေါ့မူရင်းကျွန်တော်ပထမဆုံးရေးတဲ့စာသားအတိုင်းပေါ့အဲ့စာသားတိုင်းအဲ့လားလေးနှစ်ဘုတ်လုံးပြီးတော့တခြားရောအစ်တစ်တွေရေးပြီးသားရှိရယ်အဲ့ဒါတွေလည်းလောက်ထားတာရှိရယ်ထုတ်ရတယ်ဆိုပြတာတခြင်းကတော့အဲအခုလောလောဆယ်တော့အဲ့လို Ambulance ဆိုင်လေးဆိုပြတာအဲကျွန်တော်ပုံမှန်လို့ဟိုချက်လက်မျိုးမှာဆိုရင်အဲ့လိုတပတ်ကို2ရက်3ရက်အဲ့လိုမျိုးပုံမှန်ဆိုတယ်အဲတခြားဂျားရက်တွေမှာသာတခြားပွဲတွေနည်းနည်းပွားလိုက်ဆိုတော့နော်အဲ Ambulance ဆိုင်လေးတွေပြောတာပါပွဲဆိုတာပွဲအကြီးကြီးတွေပြောတာဆိုအဲ့ဒါအဲ့ဒါအဲ့လိုဆိုပါဒီ Apple Sign မှာဆိုပြနေတာဘယ်တော့လောက်ကြာပါ့ရလဲ။ကျွန်တော်တို့ရှိပြီ။ရှိပြီပေါ့။အဲ့ဒီ Apple Sign 3လောက်ရှိပြီ။3လလောက်ရှိပြီ။ဟုတ်။အဲ့လောက်ပဲရှိကြ။ရှိ။ဟိုရှိမှမရှိဘူး။ရှိဘူးเนาะ။တခါမှမဆိုဘူး။